ရှင်းလာပါရှင်ဒီနေ့ကတော့ခေါက်ဆွဲကြွကြွကလေးတွေနဲ့ကျမတို့ကိုယ်ရည်ခေါက်ဆွဲလုပ်ပြမှာဖြစ်ပါတယ်။အမောင်ဆုံးနေနဲ့ကျမတို့ဝတ်သားလိုပါတယ်။ကိုကစက်သားနဲ့စားခြင်းနဲ့စက်သားနဲ့ရပါတယ်။ဒါမှမဟုတ်ရင်ဆီဖူးနဲ့စားခြင်းနဲ့ဆီဖူးနဲ့ရပါတယ်။ဝတ်သားကိုကျမတို့ပထမဆုံးနှက်ထားစားပါ။အဲ့နောက်မှာတော့ကျမတို့တကြားပါ။တကြားတစ်စုံမှာโอเคစက်သားမုံမှာကျူစီဇွန်ကြီးတစ်စုံထည့်ပါတယ်ပြီးရခါမှာကျမတို့ပဲငံများကြီးထည့်ပါတယ်ဆုံးနေနေရတော့ကျမတို့ငရုတ်ကောင်းမုံထည့်ပါတယ်အဲ့နောက်မှာတော့ကျမတို့ဒီဝက်သားကိုနေပြီးတော့နှက်ထားပေးပါမယ်ကျမတို့ဆုံးနေနေကျမတို့ကိုရင်ခေါင်းဆဲလောက်ရန်ဒရက်အိုးကိုစီပူပေးပြီးတော့အိုရဲကိုပထမဆုံးစီနှင်းငယ်ထည့်ပါမယ်။အဲစီအိုလေးစီပူလိုက်ပြီးကျမတို့တွေခေါင်းဆဲလေးတွေကိုအရင်ဦးဆုံးကျွတ်ကျွတ်လေးဖြစ်အောင်အရင်ကြော်ပါမယ်။ဆုံးလာခေါင်းဆဲကြော်ပြီးတော့ဂျန်နဲ့စီလေးနဲ့ကျမတို့ပထမဆုံးနေနဲ့ကျက်တူမျိုးစီတတ်ပါမယ်။ကျက်တူမျိုးပါ။โอเคจะตัวนี้นะเลยมวยลายพี่จะมารูปธรรมองค์ทรงวัดตาแท้ได้บ่มั้ยโอเควัดตาของจะตัวนี้เนี่ยลงมีแล้วมาวัดตาเลยอ่ะจะๆๆขึ้นมาดิเย็นๆนี่ขึ้นมาอย่างนั้นมาจะมารูปงงแท้บ่ได้ไอ้หน้ามาတော့จะมารูปมงลาอูนี่แท้บ่ได้ไอ้หน้ามาจะมารูปเสียแท้บ่มั้ยเฮ้ยกูคนละตะลอกแท้ไหนมาดิเนาะเอกูจมารุเนี่ยซนายีแท้ดาเรโอเลสูลาบาบิไอ้เฉยมาတော့จมารุบาลีดาเรแปเปียลีดิแท้บาเรหิงจมารุเนี่ยแปดีลีแท้บาเรมาတော့จมารุคอมมอนโอปิเซมมาเมคอมมอนโอยีเนี่ยยอบิทาบาเมไอ้คอมมอนอุสาจมมอนโอเลต้องไหนมาเรအိုးလေးအဆူလာပါပြီနောက်ဆုံးနေနဲ့ကျမတို့အမှုကိုထည့်ပါတယ်စားနေငယ်ထည့်ပါတယ်စားနေငယ်ပါစက်တမ်းပုံနေငယ်ထည့်ပါတယ်ပင်ငယ်များနေငယ်ထည့်ပါတယ်ဆိုရင်ရေရမ်းစူလာပါပြီအဲ့ဒါဆိုရင်တော့ဆောင်းနာကကျမတို့ဖြော်ထားတဲ့ပုံမလေးကိုထည့်ပါမယ်ဟုတ်ကဲ့ကျမတို့ဖြော်ထားတဲ့ပုံမလေးကိုရေစုမထည့်ရမှာပါထည့်ပါတယ်ကျမတို့မှွေပေးပါတယ်မှွေပေးမှာရေစီလေးရမှာပါမှွေပေးပါတယ်ခွေကြီးလေးဖြစ်လာပါပြီအဲ့ဒီအချိန်မှာကျမတို့မီးနှင်းငယ်လျှော့ပါမယ်ဖြစ်တယ်ကျမကတော့တဲ့ဥကိုမှွေပြီးတော့ထည့်ပါတယ်။ရုပ်ကောင်းအောင်ပါတယ်။ကျမတို့ရဲ့ကော်ရီလေးတက်ဦးလေးနဲ့ဖြစ်ဖြစ်လေးရပါပြီ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။